DBB debate season ကပြန်လည်ကြိုဆိုပါတယ်ဒီကနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကတော့တင့်ရဲ့အစားအစာနဲ့ဆေးဝါးတွေဘေးကင်းလုံခြုံရလားဆိုတာပဲဖြစ်ပါတယ်ဒီကနေ့အစီအစဉ်တစ်ခုလုံးမှာဆွေးနွေးထားတဲ့အရာတွေကိုတရုတ်ဖော်ရေးဆွဲမဲ့ကာတွန်းဆရာကတော့ကာတွန်းဆရာပေါ်ကာဖြစ်ပါတယ်ဒီနေ့ကျမတို့ဆွေးနွေးနေတဲ့အကြောင်းအရာမှာအရေးကြီးတဲ့အချက်လက်တွေအများကြီးပါဝင်ပါတယ်ဆိုတော့ကျမတို့ဆီကနေပြီးတော့ကိုတိုက်စင်ရနေပြီးတော့အချက်လက်တွေကိုစစ်ဆေးပြပါလိမ့်မယ်ဒီပြည်မှာဆေးဝါးဈေးဝယ်ခြင်းတွေလို့ကျွန်တော်ပထမဆုံးနေ့တင်ပြပေးချင်ပါတယ်အဲ့တော့ကျွန်တော်လက်ရှိပေါ့နော်ပြည်တွင်းမှာတုံ့ဆွနေတဲ့ဆေးဝါးတွေကဒီနိုင်ငံကနဲ့အင်းကြီးနိုင်ငံတွေဈေးကနေတင်သွင်းနေရတာဖြစ်ပါလေရာခိုင်နှုန်းအပြည့်ကြည့်မယ်ဆိုတော့ဒါ85ရာခိုင်နှုန်းအထိရှိနေတာပါအဲ့တော့ကျွန်တော်တို့ကြန့်ရှိတဲ့15ရာခိုင်နှုန်းကတော့ဒါကျွန်တော်တို့ဒီစက်မှုဝင်ကြီးဌာနမြန်မာဆေးဝါးလုပ်ငန်းကနေပြီးတော့ဒါ BBI MPI 1BF ဆိုတဲ့အမှတ်တံဆက်တွေနဲ့ဒါပြည်တွင်းဈေးကွက်တို့ဒါဖြန့်ဖြူးပေးနေတာဖြစ်ပါလေဗျအဲ့တော့ကျွန်တော်တို့ဒီပေါ့နော်တစ်နှစ်ကဒါ American Dollar တန်300နဲ့400တန်ဖိုးရှိတဲ့ဆေးဝါးတွေဒါကျွန်တော်တို့နှစ်စဉ်ပြပနေတာတရားဝင်တင်သွင်းနေရတဲ့အနေအထားဖြစ်ပါတယ်အဲ့တော့ပြဿနာကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီဈေးကွက်ထဲမှာပေါ့နော်ဒါဆမ်မူဝီဆေးဝါးဆိုတာရှိလာပါတယ်အဲ့တော့ဒါပထမဆုံးအနေနဲ့ဒါ NLD ဆွားသစ်လက်ထက်ဒါရက်တရာစီမံချက်ကာလမှာကျွန်တော်တို့ဒီဆမ်မူဝီဆေးဝါးတွေကိုတိုက်ပြဖို့ဆိုပြီးဒါရန်ကုန်မန္တလေးနေပြည်တော်မြို့ကြီးတွေပါဝင်ဖြစ်တဲ့ကျွန်တော်ပြည်နယ်နဲ့တိုင်းဒေသတွေမှာရှိတဲ့ဈေးဆိုင်ဈေးပိကန်းတွေစစ်ဈေးတဲ့ခံမှာဆမ်မူဝီဆေးဝါးတွေတုံးဆွဲနေတာက85ရာခိုင်နှုန်းတိရှိခဲ့တာတွေ့ရတယ်လို့ကျွန်တော်တို့စတန်းနေရသိရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါဒီဆမ်မူဆေးဝါးနဲ့နောက်ဆက်သွဲဘာဖြစ်လဲဆိုတာဆေးဝါးအတုပြဿနာပါဒါကတော့ကျွန်တော်တို့ဒီရန်ကုန်မြို့မှာရှိတဲ့အထင်ကြီးကဒီဆေးဝါးဈေးကွက်ဖြစ်တဲ့ဒါဘူဂျုံဈေးနဲ့ဆွေပြည့်စုံဈေးမှာ BBN ဆေးဝါးအတုနဲ့တန်တန်းလုံဆေးဝါးတွေကဒါ2016စက်တင်ဘာလမှာဒါပထမဆုံးမဲ့ဒါစံချိန်တင်ဖန်းစီပြင်းပြီးတာဖြစ်တာပဲဒါတန်ဖိုးအပြည့်ကြည့်မယ်ဆိုတာကျပ်သိန်းပေါင်း 2,800 ကျော်တိတော့နော်ရှိခဲ့တာတွေ့ရပါတယ်နောက်တစ်ခုကတော့ဒါကျွန်တော်တို့ဒီစားသောက်ကုန်နဲ့ပတ်သက်လို့ဒီစိုးဈေးအဓိကတွေ့ရတဲ့အချက်လေးကျွန်တော်လည်းတော့ပြောချင်ပါတယ်ဒါကတော့ကျွန်တော်ဒီဖနက်တေကိုအယောင်ဆိုးတဲ့ဒါဆူရန်တိုင်းဆိုတဲ့ဒါနီအောင်ဆိုးစေးကဒါကျွန်တော်တို့ဒါငရုတ်သီးမုတ်တွေအယောင်တင်မုတ်တွေမှာအများဆုံးအသုံးလို့ဆိုးကြွတာဒါအသေးနဲ့ကြောက်ကပစ္စည်းနိုင်တယ်လို့ဒါသတိပေးထားပါတယ်ဒုတိယကတော့ဒါကျွန်တော်တို့ဒီချီတာဘိုရယ်တွေကိုအယောင်ဆိုးတဲ့ဒါအော်ရမင်အိုဆိုတဲ့အဝါယောင်ဆိုးစေးကဒါလက်ဖက်မှာအများဆုံးအသုံးလို့ဒါအသေးနဲ့ကြောက်ကပစ္စည်းပြီးတော့ကင်ဆာပါဖြစ်မနိုင်လေဆိုပြီးဒါသတိပေးထားပါတယ်ဗျဒါတတိယကတော့ဒါတခွက်ကန်းသုံးဒါရိုနမင်ဘီဆိုတဲ့နီယောင်ဆိုးစေးကဒါငပိအောင်တင်တဲ့နေရာမှာသုံးလို့အစာအိမ်ဦးလန်းချောင်းချောင်းတာပြူတာအန်တာနဲ့အုံနောက်အာယောကျော်တွေထိုင်းမန်းစီပါတယ်ဗျနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒါယူဆုံးနဲ့ပဲနီလေးအောင်လှအောင်ဆိုးတဲ့ orange juice ဆိုတဲ့လိမ္မာဆိုးစေးတွေကြောင့်ဒါအစာအိမ်ဦးလန်းချောင်းချောင်းတာပြူတာအန်တာနဲ့အုံနောက်အာယောကျော်တွေထိုင်းမန်းစီတယ်ဆိုပြီးတော့ဒါကျမ်းမာရေးဝကြီးဌာနသတိပေးချက်တွေတွေ့ရပါတယ်ဒါကတော့ကျွန်တော်တို့စားသောက်ကုန်နဲ့ပတ်သက်လို့ဒါဆိုးစေးဦးလို့ပဲကျွန်တော်ပြောခဲ့တာပါအဲ့တော့ကျွန်တော်နောက်ဆုံးအနေနဲ့တော့ဗောနော်ကျွန်တော်တို့စားသောက်နေတဲ့စားသောက်တွေစီဝါတွေဒါအလှကုန်တွေလို့ဒါတုံးဆက်သူတွေအနေနဲ့ဘေးကင်းအောင်ဆိုပြီးတော့ဒါ FDA ကလုပ်မဲ့ project တွေတခုတော့တွေ့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ National Drug Safety Plan National ဒီ Food Safety Plan နဲ့ National Cosmetic Safety Plan ဆိုပြီးတော့ဒါနိုင်ငံတော်အစ်စ်စီမံခန့်၃ခုကိုဒီ2018တန်းမှာလုပ်မယ်ဆိုပြီးဒါ FDA ကဖော်ပြချက်မှတွေ့ရပါတယ်ဗျဟုတ်ကဲ့ကျွန်တော်တို့ DBB Debate ရဲ့ Facebook ကနေဒီခေါင်းစဉ်လေးကိုတင်လိုက်တဲ့အခါမှာလူထုတော်တော်များများပါဝင်ပြီးတော့သူတို့ရဲ့သိချင်တာလေးတွေမေးပါလေမဝင်းယတနာထွန်းဆိုတဲ့တယောက်ကမေးပါတယ်မြန်မာပြည်ရဲ့အစားအစာတိုင်းက FDA ခွင့်ပြုချက်ရရလားတဲ့ဥပမာရေသန့်ကော်ဖီငရုတ်သီးမဟုတ်တဲ့ဒေါက်တာဖြည့်ပေးပါရှင်ကျမတို့ဆီမှာဟိုဆွဲထားတဲ့ rules and regulation အရဆိုလို့ရှိရင်ကျမတို့က license ထုတ်ပေးတဲ့ဌာနမဟုတ်ဘူးပေါ့နော်ကျမတို့ထုတ်ခံချက်ပဲထုတ်ပေးတဲ့ဌာနဖြစ်ပါတယ်ပေါ့နော်အတင်းထုတ်ပို့စားကုန်အားလုံးတွင်းလာတဲ့ဟာအားလုံးပေါ့နော်နောက်တစ်ခါအဲ့ဒါမျိုး export လုပ်မဲ့ဟာတွေအားလုံးကတော့ကျမတို့က head recommendation ပေးရေးအဲ့ဒီပြဿနာဖြစ်နေတာ locally manufacturing ပြည်တွင်းမှာထုတ်လုပ်တဲ့ဟာတွေပေါ့နော်ဒီဟာတွေကို license ကိုဘယ်လိုချပေးမလဲဆိုတော့လောလောဆယ်မှာအသေးစားစက်မှုလုပ်ငန်းတာဝန်ယူပြီးရောဟိုသူကတော့ agriculture အောက်မှာပေါ့နော် ministry of agriculture အောက်ကအဲ့ဒီဟို micro s တွေကိုသူက license ထုတ်ပေးရဲ့နောက်တစ်ခါ s နဲ့ m နဲ့ဟိုကကြတော့စက်မှုဝန်ကြီးဌာနကနေပြီး license ထုတ်ပေးရဲ့ဒါပေမဲ့ကျမတို့ကတော့ဘယ်ဟာအတွက်ကိုတော့ဟိုကပြောတာလဲဆိုရေတန့်နေကိုကြာရင်ကျမတို့တွေက health certificate ပေးမှာပဲစီပင်သားရလည်း license ထုတ်ပေးမယ်လို့ပြောပါတယ်အဲ့လိုမျိုးကျမတို့က license မပေးခင်မှာကျမရေထောက်ခံချက်ထုတ်ပေးဖို့အတွက်အဲ့ကောင်းမွန်တဲ့ကျင့်စဉ်နဲ့ထုတ်လို့သလားနောက်တစ်ခါအဲ့လုပ်တဲ့ဟိုလုပ်နေရဝန်ထမ်းတွေကကျမရေကောင်းလားတန်ရှင်းမှုရှိလားသူတို့ process အခုလုံးကဘယ်လိုမျိုးစောင့်ရနေသလဲဆိုတာကိုကျမတို့ကသွားစစ်ဆေးရဲ့ကျမတို့စစ်ဆေးရဲ့အချိန်မှာတော့တအားကောင်းအောင်လုပ်ထားကြတယ်ဒီတန်းဆက်ရုံကမြန်မာနိုင်ငံမှာ6000လောက်ရှိတယ်အဲ့6000လောက်ရှိတာအကုန်လုံးကိုဈာထဲမှာကာဗာဖြစ်အောင်လို့အဲ့ဈေးကွက်ထဲမှာလိုက်စစ်ဖို့ဆိုတော့ကျမတို့လူဝင်အားနဲ့တော့တိတ်မဖြစ်နိုင်ဘူးပေါ့နော်ဟုတ်ကဲ့ဥပအုတ်ခံကိုကျမမေးချင်တာပေါ့နော်ဒီခုနကတော့ Facebook ကပဲလာမေးထားတာမြန်မာနိုင်ငံမှာရှိတဲ့အစားအသောက်တွေနဲ့ဆေးဝါးတွေဘေးကင်းလုံခြုံရလားဆိုတာဟုတ်တယ်ဘလို့တိုင်းရမှမသိလို့တဲ့သူကတော့အားလုံးလုံခြုံတယ်ဆိုပြီးမျက်စိမှိတ်ပြီးတော့စားလိုက်တာပဲတဲ့ဆိုတော့ဒီလိုမျိုးပြည်သူတယောက်ရဲ့ခံစားချက်ကိုပေါ့ဆရာဟာလားဘလို့စမ်းနေတိုင်းတောင်မလဲဆိုတော့အဲ့ဒါကလည်းကျွန်တော်တို့နိုင်ငံမှာက
တိုင်းတာလဲစတန်ဒတ်ကမရှိသေးဘူးမကိုဒတ်စတန်ဒတ်ပါညာပေါ်သူများနိုင်ငံမှာတော့အဲ့ဒါကျွန်တော်တို့နိုင်ငံမှာတော့တခုတခွဲခန်းနေမှာတချို့ကိုဒတ်စတန်ဒတ်နဲ့ဒီတိုင်းတာတာတွေ့တယ်ပေါ့နော်အစားအသောက်တွေဆေးဆေးတဲ့နေရာမှာဟိုအဓိကကတော့ကျွန်တော်တို့နိုင်ငံမှာ food safety မဖြစ်တာတွေ့ရတဲ့အချက်ကတိုင်းပြည်ဆင်းရဲတာဆင်းရဲတော့ထုတ်လုပ်သူတွေကဒီဈေးကွက်ကို compare လုပ်တဲ့ဒီရှင်ပြိုင်တဲ့နေရာမှာတမအားစီဝါနီးနဲ့ဟလာမရှင်ပြိုင်မင်းနဲ့ဈေးဘောဘောနဲ့ဈေးဘောဘောနဲ့ပေါ့နော်ကျွန်တော်ဥပမာအချင်းငရုတ်စီတုတ်တွေဆိုရင်ဒါတွေ50တရာနဲ့ရောင်းဖို့ဆိုရင်ဘလို့မှဒီဥစ္စာမြုပ်တီးစစ်စစ်မပါနိုင်ဘူးဟုတ်ကျေးဇူးတင်ပါတယ်ဆရာကျွန်မအခုဈေးဝါးပိုင်းကိုတွန်းချင်ပါတယ်အာခုနကတော့ကဒီအချက်လက်စစ်ဆေးတဲ့နေရာမှာကျွန်မသတိထားလိုက်မိတာလေ FDA ကနေပြီးတော့ဒီဆမ်မမီဆေးတွေကိုဝင်ဖမ်းတဲ့အခါမှာမန္တလေးမှာဆိုရင်စိုင်92စိုင်မှာ90လောက်ကဆမ်မမီဆေးတွေရောင်းနေတယ်ရန်ကုန်မှာဆိုလို့ရှိရင်စိုင်44စိုင်ကိုဝင်ဖမ်းလိုက်တာအကုန်လုံးကဆမ်မမီဆေးတွေပဲရောင်းနေတယ်ဆိုတော့ဆရာတို့ဆေးကုန်သည်ကြီးများအသင်းကရောဆမ်မမီဆေးတွေပဲတွင်းနေတာလားဆရာဟုတ်ဆမ်မမီဆေးတွေဆိုတာဥပဒေအရတော့ FDA ကခွင့်ပြုထားတဲ့ဆေးပဲတွင်းလို့ရပါတယ်ဒါပေသည့်ပေါ့နော်မြန်မာနိုင်ငံမှာတွင်းနေတဲ့တချို့ဆေးတွေဟာနေကြာကနေတရားမဝင်ဝင်ရောက်တဲ့ဆေးတွေကြောင့်သူတို့ဖြစ်တာပါနိုင်ငံတော်ကလည်းလုတ်တာလုတ်တယ်ဒါပေမဲ့လို့နေဆက်ကိုမထိန်နိုင်ပါဘူးအဲ့တော့တွင်းတဲ့လူတွေကလည်းစာနာမှုမရှိဘူးစိတ်ဓာတ်တွေကမကောင်းကြတော့သူတို့ဖြစ်ကြတာပါဟုတ်ကဲ့ဒီကျွန်မဦးခင်ဆိုဟုတ်မေးချင်ပါလေခုနကပြောသွားတယ်ပေါ့နော်မြန်မာနိုင်ငံတွင်းတဲ့ဆေးတွေကတရားဝင်မှတ်ပုံတွင်ပြီးတင်ပြီးတော့တွင်းတာကအရန်နေပြီးတော့တော်တော်များများနေဆက်ကနေတရားမဝင်ဝင်လာတဲ့ဒီအတွက်ဆမ်မမီဆေးတွေပါလာတယ်ပေါ့နော်ဆိုတော့ဘယ်လိုမြင်လဲရှင်အထဲကိုရောက်ပြီးမှလိုက်ဖမ်းနေတာတဲ့နေဆက်မာတွေကငကိုတွေကတားဖို့စီးဖို့ကဘယ်သူမှတာဝန်ရှိလဲကျွန်တော်နှစ်ခုပေါ့ပထမတစ်ခုကတော့ကျွန်တော်တို့ကခုနကဆရာပြောသလိုပြီးခဲ့တဲ့တလခွဲလောက်ကလွှတ်တော်မှာကျွန်တော်အကျင့်နဲ့ဆွေးနွေးတယ်နိုင်ငံတော်အဆင့်တန်တာခေါ်ပြီးတော့တွင်းထားတဲ့ဆေးတွေဒါကျန်းမာရေးဝန်ကြီးဌာနဒေါက်တာမင်းဆွေးတော်တော်ဖြင်းရပါတယ်လွှတ်တော်မှာပြဿနာကြီးကြီးတဲ့အဲ့ဝင်ကြီးရှင်းတာကတော့ဒီလိုနမူနာဆေးမှသူကကောင်းတယ်နောက်ပိုင်းတွေမှာသူမကောင်းတော့ကာကွယ်ဆေးတစ်မျိုးထင်ပါတယ်နော်အဲ့ပြဿနာအကြီးကြီးတက်ပါတယ်ကျွန်တော်တို့နိုင်ငံတော်ဆင့်ကိုကျွန်တော်တန်တာတကယ်ကိုဒီကုမ္ပဏီကြီးတွေအတွင်းတာဒါအိကျွန်တော်ပြောချင်တာကတကယ်နိုင်ငံတော်အဆင့်တင်သွင်းတဲ့အဆင့်တော်မှဒီလိုဖြစ်လာတယ်ရှိတယ်ပေါ့နောက်တစ်ခုကကျွန်တော်တို့ကစားသုံးသူကခန်းဖက်ကြီးပဲဆိုလိုချင်တာကျွန်တော်တို့ကလုံးဝရွေးတည်ရတယ်ဆေးဆိုလဲဆေးသူကဈေးကွက်ထဲမှာရောက်ပြီးတော်တော်များများနှစ်နှစ်သုံးနှစ်လောက်သုံးပြီးပြီဆိုမှနောက်မှပြန်ပြီးတည်တယ်အဲ့တော့အဲ့ဒီတော့ကျွန်တော်တို့ဘာလုပ်ပေးမှာလဲခုနဆရာကြီးပြောတာပဲကျွန်တော်တို့တရားဥပဒေစိုးမိုးမှုရှိပါအောင်ကျွန်တော်တို့မှာလက်နက်ကင်ဖွဲ့စည်းတယ်အများကြီးရှိတော့ခါကြတော့အဲ့ဒီဝင်ပေါက်တယ်လည်းရှိတယ်ကျေးဇူးတင်ပါတယ်ကျွန်မသတင်းကြားတာပေါ့နော်ဒီဆေးကုံတဲ့ကြီးတွေကတရားဝင်မှတ်ပုံတင်ထားတယ် FDA မှာဆေးသွင်းခွင့်ရဖို့အတွက်တင်တဲ့အခါမှာသူကသူတို့ဖော်ပြထားတဲ့ဆေးကတကယ်ကိုပဲစံမီတဲ့ဆေးပေါ့ဒါပေမဲ့ FDA ရဲ့ process ကလည်းတော်တော်ကြာတယ်လို့ကျွန်မကြားရပါတယ်တကယ်တင်သွင်းခွင့်ရလို့တွင်းတဲ့အချိန်ကျတော့သူကကုန်ကျစရိတ်ကိုတက်တာအောင်လို့စံမမီတဲ့ဆေးတွေကိုတွင်းလာတာလို့လည်းကျွန်မကြားရပါတယ်ဒါနဲ့ပတ်သက်ပြီးတော့ FDA ကဘာများရှင်းပြရရှိမလဲ FDA မှာလေသူ register စပြီးလုပ်တယ်ဆိုကြတဲ့ဒီဆေးကိုကျွန်တော်တို့စစ်တယ်ပေါ့စစ်ပြီးရဲ့အခါမှာတကယ်တော့အဲ့ sample မှာလည်း fail ဖြစ်တာတွေရှိရယ်ခုနောက်ပိုင်းမှာပူဖြစ်တယ်ဘာဖြစ်လို့လဲဆိုတော့တခွဲခန်းကပေါ့နော် ISO 17025 American body ကနေပြီးတာလားရတာလေဒီအခါကျမတို့က United States အဲ့သူတို့ရဲ့ US မှာမကူပီးရပေါ့ American ရဲ့ဟိုဟာစီစံအတိုင်းကျမတို့စစ်တယ်ပေါ့စစ်တဲ့အခါကျခုနောက်ပိုင်းမှာသူစပြီးတော့တွင်သွင်းမယ်လို့ဆိုတဲ့ sample မှာလည်းသူက fail တွေရှိပါတယ်အဲ့ဒါလေးဆိုကျမတို့ပိတ်ပလိုက်တယ်နမူနာကိုမှတော့တော့မမီတော့ဘူးဒါအပြင်ကိုဒီကျမတို့ရဲ့ registration process ကကြာလေဆိုတော့လေ ASEAN နေနဲ့ compare လုပ်ပြီးတော့ဒေါက်တာတင်ကြီးစင်ကရှင်းပြပါလိမ့်မယ်ဟုတ်ကဲ့ပါဆမ်မညီဆေးဆိုတာလေကျမတို့ဥပဒေမှာတော့ဆမ်မညီဆေးလို့ပဲသုံးပါတယ်ဆမ်မညီဆိုတာဆန်းချိန်ဆန်ညွန်းအောက်လည်းဖြစ်နိုင်တယ်အထက်လည်းဖြစ်နိုင်တယ်အထက်ဖြစ်ရင်လည်းမကောင်းပါဘူးဘာလို့ဆိုတော့တန်ဆေးလွန်ပြီးဆိုတော့အဲ့ဒါကိုကျမတို့ဆမ်မညီဆေးလို့ခေါ်ပါတယ်ဆမ်မမီလို့မသုံးပါဘူးနောက်တစ်ခုကလည်းအခုစစ်တမ်းပေါ့နော် 75% လို့ပြောတာဆေးဆိုင်ဒီကိုစစ်ပြီးတော့တရားမဝင်ဆေးများနေတဲ့ဥစ္စာကိုပြောခြင်းဖြစ်ပါတယ်တရားမဝင်ဆေးဆိုတာ unregistered ပေါ့မှတ်ပုံတင်ထားခြင်းမရှိဘူး2019ခုနှစ် data နဲ့ပြောလို့ဆိုရင်ကျမတို့က169မျိုး registration apply လုပ်တယ်ဟာဆမ်မညီလို့ကျမတို့ reject လုပ်မှတ်ပုံတင်ရောပါညင်ပယ်လိုက်ပါတယ်နောက်တစ်ခုကကျမဆမ်မညီဆေးဝါးဖြစ်ရတဲ့အကြောင်းရင်းမှာထုတ်လုပ်သူပေါ်မှာပဲတောင်းဝင်ယူခံလို့မရပါဘူးဘာလို့ဆိုကျမတို့ရဲ့ဒီ process မှာဆေးဝါးထုတ်လုပ်တဲ့လူကလည်း good manufacturing practice ဆိုရယ်ကောင်းမွန်သောဆေးဝါးထုတ်လုပ်မှုကျင့်တယ်လေထုတ်ရမယ်ပြီးရင်ပို့တဲ့အခါမှာလည်းတေချာပို့ရမယ်ပို့ပြီးတော့ဖက်တဲ့အခါမှာလည်း importer တွေကသူ့ရဲ့ warehouse မှာ good storage practice နဲ့တေချာထိန်းသိမ်းရမယ် distribution အခုရန်ကုန်ကရောက်တယ်လေစိတ်ကရောက်တယ်မန်းလေးကိုပို့မယ်ဘယ်လိုပို့မလဲဟလာကားရဲ့အောက်မှာအပူချိန်ပူးထဲမှာပို့မလားဘယ်လိုပို့မလဲပြီးတဲ့အခါမှာ pharmacy ကကျမတို့ရဲ့ beyond control မဟုတ်ပူးပေါင်းတော့ပါဝင်ဆောင်ရွက်တယ်ဒါပေမဲ့စီးဆိုင်နေတဲ့အနေအထားသိပါလိမ့်မယ်ဟဲ့လားတခါလေးကြာ license ပေးထားတဲ့စီးဆိုင်က GPP နဲ့မညီဘူးအဲ့ခါမှာထုတ်လုပ်သူကတာဝန်ခံမှုပ
ဘယ်သူသူ့ရဲ့ beyond control ဖြစ်သွားပြီဒီနွေရာသီဆိုသူ့ရဲ့အတိုင်းပဲ41 42ဘယ်ဒီ temperature control ဖြစ်မယ်အဲ့ဒါဆံမညီဆေးဝါးလို့ပြောရင်ကျမတို့ခု data ရပြောရင်ကျမတို့ FDA data ရပြောရင် PMS ကောက်တဲ့တစ်နှစ်မှာပေါ့ခု3နှစ်စာ data ရဆိုရင် below 10% ဟာဆံမညီဆေးဝါးပဲဖြစ်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါက်တာပရိသတ်ကိုကျွန်မအလှည့်ပေးချင်ပါတယ်ပရိသတ်ထဲကဒီအစားတောင်းနေပဲဖြစ်ဖြစ်ဆေးဝါးနေပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့အတွေ့အကြုံတွေအရှင်မေးလို့ရပါတယ်ကျွန်တော်ကိုယ်လေးပေါ့နော်ကျွန်တော်တို့50တန်မုံအဝိုင်းစီကြောတို့ဝိုင်းပုံစံမျိုးအဝိုင်းလေးကြီးပေါ့အဲ့မုံလေးကြီးကကျွန်တော်စားလို့ကတော့တားကောင်းတယ်တားလေးကြိုက်ခဲ့ကိုကျွန်တော်နော်ဒါပေမဲ့အဲ့မုံကိုကျွန်တော်မယုံလို့ဆိုပြီးတော့ကိုယ်တိုင်မီးရှို့ကြည့်ကြမှာအဲ့မုံကမီးလောင်ပလတ်စတစ်အစမုံကဖြစ်နေတောက်လျှောက်တထွင်းထွင်းထက်ထက်ကြီးထက်ထက်ကြီးတောက်လျှောက်လောင်တာမုံကပြောရတော့ဒီအောက်ခြေရလာတဲ့မွန်းတို့တရားမစဒီလိုပေါ့ဒီလိုပလတ်စတစ်ဒီနဲ့ကျွန်တော်တို့ဒီနိုင်ငံမှာဒီလိုဖြစ်နေတာပေါ့နော်ဟုတ်ကဲ့နောက်ထပ်အဲ့ဒီလိုမျိုးပေါ့ဒေသတွေမှာဆိုကျွန်တော်တို့စိတ်သွားဆက်ကြတယ်စိတ်သွားဆက်တဲ့အခါမှာကျွန်တော်တို့ဆက်စည်းတွေကိုတောက်ရတယ်ပေါ့နော်ဘာလို့တွေ့ရလဲဆိုကျွန်တော်တို့ဒိတ်လွန်စီတွေတွေ့ရတယ်ပေါ့တခါကြောက်လို့ရှင်မှုတက်တက်စီတွေလည်းတွေ့ရတယ်ပေါ့အားလည်းရဆိုရင်လည်းလုံးဝမဖြစ်တင်ဘူးပေါ့ကျေးဇူးတင်ပါတယ်ဆိုတော့အခုပြောပြသွားတာလေအားလုံးထဲမှာဆေးအပိုင်းလေးကိုကျွန်မအဓိကထားချင်ပါတယ်ရက်လွန်စီရက်လွန်စီတော်တော်ကြက်ကြက်လောင်လောင်ကြားနေရတယ်ဆရာဒါတွေနဲ့ပတ်သက်ပြီးတော့ဆရာဘာများပြောပြချင်ရှိမလဲဆေးကုန်တယ်ဒီကောရက်လွန်စိမ့်နေပါလေကငကိုကအစအစနဲ့ဆေးဝါ FDA ကသတ်မှတ်ထားတာကကတ်ထားလို့မရဘူး print လုပ်ထားရပါတယ်ဆိုတော့ဒါကိုခွာဖို့တော့တော်တော်လေးခက်ပါတယ်တခုတော့ရှိတယ်မြန်မာနိုင်ငံလူတန်းစား2ရက် polarity ဆိုတာကြွက်ကြစားစရာမရှိတဲ့လူနဲ့ထားစရာမရှိတဲ့လူဒါတွေရှိတဲ့အတွက်ဒီဆက်စေးခုနပြောသွားတာတွေလေဒါကနိုင်ငံတော်ကလည်းအာမပေးပါဘူးသို့တော့ပြည်သူမှာတူးချင်းကျမကြီးဆောင်းလျှောက်တဲ့အစိတ်ကမတက်နိုင်တဲ့အတွက်နှိစရာမှာဆက်ပြီးတော့စေးဆိုင်လေးတွေမှာဒါမျိုးတွေလောက်တာတွေရှိပါတယ်ပင်ကိုဆက်ပေးတဲ့လူတွေကလည်းစေးရဲ့အကြောင်းစေးရဲ့သဘောတဘာဝဘာမှမသိဘဲနဲ့ဒီချိန်မှာထည့်လို့ရတာရှိပါတယ်ဒီဟိုဒိတ်လုံးနဲ့ဆေးတွေပါတယ်ပေါ့နော်ရက်လုံးဆေးတွေထည့်ပါတယ်ဒါပြင်အဓိကတော်တော်များများသတိထားဖို့ဟာဆေးနှစ်ခုပေါင်းလိုက်ရင် potentiation drug interaction ဆိုတာရှိပါတယ်ဆေးနှစ်ခုဟာဥပမာကလေးတယောက်ကအနာစီးတော့သူတို့ဗာမီတုံလို့ဟာမျိုးကလေးလာသားလေးရှိတယ်တချမ်းလားတစ်စိတ်လားမသိဘူးပေးတယ်ပြီးတော့အန်လို့ chlorpromazine လားမသိဘူးချမ်းလားတစ်စိတ်လားပေးပြီးတော့လာသားလေးကိုတိုက်လိုက်တာကလေးကအိတ်ပြောနေတော့ကျွန်တော်စီကိုလာတယ်ကျွန်တော်ဆေးုံချက်ချင်းလွတ်လိုက်ပါတယ်ဟိုဝန်းနေစွာနေဒီကလေးကသိဆုံးသွားပါတယ်အဓိက FDA ကသတ်မှတ်ထားတာဓာမျိုးတွေဆေးဆိုင်နေမှာလက်မှတ်ရဒီ pharmacist တို့ဘာလို့ပဲရှိရမယ့်ဟာကိုလည်းမြန်မာနိုင်ငံမှာဖြစ်ချင်တိုင်းဖြစ်နေတာတွေရှိပါတယ်ဟုတ်ကဲ့ပါဆရာရှိစုတင်ပါနော်ဒေါက်တာစီပဲပြန်ပြီးတော့ဥတည်ရမှာပဲဆိုတော့ဒီရက်လွန်ဆေးတွေနဲ့ပတ်သက်ပြီးတော့ဒေါက်တာတို့ဘယ်လိုထိန်းချုပ်လဲကျွန်တော်တို့တိုင်းနေပြည်နယ်အားလုံးစေးဆိုင်နေအားလုံးကကျွန်တော်တော်တော်လေးကို control လုပ်တယ်အကုန်လုံးကိုလိုက်ပြီးတော့ဖမ်းတယ်ဖမ်းတဲ့အခါမှာကျွန်မတွေ့ရသလောက်ကတော့အမျိုးအစားပေါင်းက20နဲ့30ချားမှာပဲရှိဒါတွေကဘာကြောင့်လူထုထဲမှာဒီလောက်တောင်ပြန့်နှံ့နေရလဲပေါ့နော်ဒါတကယ်ကျွန်မပြည်သူတယောက်အနေနဲ့ကျွန်မခံစားပြီးမေးတာပေါ့နော်ဒီလောက်ကြောက်စရာကောင်းတဲ့ဆက်စေးတွေဘာကြောင့်ခွင့်ပြုနေရလဲမြန်မာတနိုင်ငံလုံးမှာပြည်သူလူထုကဘာမှမသိဘူးဖြစ်လာရင်အရင်ဆုံးအသက်နဲ့ရင်းရတာအမှန်တော့ခွင့်မပြုဘူးဘယ်သူမှတာဝန်ရှိလဲအမှန်တော့လုံးဝခွင့်မပြုပါဘူးကျွန်မတို့ကတာဝန်ရှိလူတွေဆိုကျွန်မတို့အကုန်လုံးလိုက်ဖမ်းတယ်လိုက်ဖမ်းဆိုင်နေအလုံးကိုပိတ်ပစ်တယ်ဒါပေမဲ့တော့လေကျမတို့ရဲ့ဟိုတက်ဆိုင်ရာတိုင်းနေပြည်နယ်အသေးသေးကပူပေါင်းပါဝင်ဆောင်ရွက်မှုอ่ะပေါ့เนาะအားနေကြီးရဲ့အရေးကြီးရဲ့ခံစားရတယ်ဘာလို့လဲဆိုတော့အဲ့ပူပေါင်းပါဝင်ဆောင်ရွက်မှုကောင်းတဲ့မန္တလေးတိုင်းလိုဟာမျိုးပဲခူးလိုဟာမျိုးမှာအရန်ကိုပပျောက်သွားတယ်ဒါပေမဲ့ရန်ကုန်လိုဟာမျိုးကနှိမ်နေဖို့တော်တော်ခက်တယ်ရန်ကုန်ကဘာဖြစ်နေလို့လဲတော့လိုင်းသားရာဆိုလို့ရှိရင်တော်တော်ကြီးကို very big ပေါ့နော်ဟိုလူကြီးလည်းတူတက်စီဝါရင်မျိုးတော်လို့ဖြစ်နေအဲ့ဒါလည်းဖြစ်တယ်ပြီးတော့အဲ့ကလည်းသုံးတဲ့ဟိုလူကလည်းအိမ်မှာဒမန်းပုံများရတဲ့ကျမတို့ကလည်းလူကရန်ကုန်မှာတကယ့်ကိုလက်တဆုပ်လောက်ပဲရှိတယ်သူတို့ဆေးဝါးဆိုလို့ရှိရင်စစ်တဲ့လူက9ယောက်လောက်ပဲရှိတယ်အဲ့9ယောက်နဲ့ကဘလို့မှအနေမမီနိုင်ဟုတ်ကဲ့ပါဆွနေပေးကြတာအရင်ပဲကျေးဇူးတင်ပါတယ်ကျမတို့ဒီကနေ့ဆွနေပွဲကိုမလာရောက်နိုင်တဲ့သူတွေကိုကျမတို့အပြင်မှာမေးမြန်းထားတာရှိပါတယ်အဲ့ဒါလေးတစ်ချက်ကြည့်အောင်ပါလေကနေလို့တော့ထင်တယ်မထင်တာတဲ့ဘာထဲမှာနေတဲ့အစိတ်တွေထဲ့တယ်။ဒါပေမဲ့သူတို့အခက်ခဲတော့ကိုမသိဘူးပေါ့။ကိုစားပြီးကိုဒုက္ခရောက်တဲ့အခက်ခဲတော့ကိုသိတယ်။ဒါပေမဲ့ရှောင်းလို့လည်းမရဘူး။စားနေရတာပါပဲ။စားနေရတာ။အဲ့ဒါကြောင့်မို့အန်ဒီတို့လည်းပေါ့နော်။ကိုတွေကတော့သားသမီးတွေကိုလည်းပေးမစားဘူးလေ။ဘာလို့လဲဆိုတော့အန်ဒီရကင်းတာတော့အကောင်းဆုံးအိမ်မှာချက်ပြုတ်စားတော့တာပေါ့နော်။ဒါရယ်။ဒါပေမဲ့သူတို့ကိုယ်တိုင်လိုက်စစ်နိုင်မှလည်းကောင်းတာပေါ့။ဟုတ်တယ်မလား။လိုရောင်းနေတာတွေကစားဘူးလားအဲ့လိုမျိုး။စားမရတော့စားမစားဘူး။ဘာလို့မစားတာလဲ မ
မသက်အဆင်ဦးရောတယ်ခလေးတွေကြတော့မသိဘူးဟိုကကောင်းနေပြီဟာကောင်းနေကောင်းတာပဲသူတို့ပစံတမလှတယ်မြင်စားတယ်စီးပွားရေးသမားတွေလှအောင်မောင်းလှပအောင်လုပ်တယ်ခလေးတွေနှစ်သက်အောင်ကြိုက်အောင်လုပ်တယ်ဒါပေမဲ့အဲ့ထဲမှာပစ္စည်းရဲ့ quality ဘိုင်းကြတော့ယောဂဖြစ်စေတဲ့ quality တွေကများတယ်အဲကျွန်တော်တို့ကကြော်ဖြတ်လာတိတယ်ဆိုပေမဲ့ခလေးတွေကြတော့သားစီလို့မရအောင်ပြောလို့မရအောင်အဲလူတွေကတော့တိပါတယ်ဒါပေမဲ့သူတို့လည်းအိမ်မှာမချက်နိုင်ဆိုတဲ့အလုပ်တစ်ခုကမလုပ်နိုင်တဲ့အတွက်ဒီလိုပဲတိပါလေတိရနဲ့ပဲစားတဲ့လူရဲ့လူဦးရေကတိရနဲ့တိတဲ့လူကပုံကြီးများပါလေမတိတဲ့လူကနည်းပါလေဟိုဘောနော်ဈေးထဲမှာပဲဖြစ်ပါဘာပဲဖြစ်ပါတားရဲ့နော်အကုန်လိုက်ကြည့်စေချင်တာပေါ့အင်းချက်မုတ်လေးလည်းဒီတိုင်းပဲဟုတ်တယ်မလားသူတို့စစ်တယ်စစ်တယ်ပြောပြီးတော့လေဒီတိုင်းပဲနော် FDA လာသူကလည်းဝန်တန်းတွေလည်းနည်းလေဆိုတော့လေသူကလည်းဒီကိစ္စကိုလည်းသူကလည်းလုံလုံလောက်လောက်မဆောင်ရနိုင်ဘူးလို့ပဲထင်ပါတယ်။လူတွေကိုလူသားတယောက်လိုမြင်လို့တန်ဖိုးထားတယ်ဆိုရင်အသိပညာအသက်ပညာသမားတွေအနေနဲ့ဒါလေးကိုလက်ချက်ချက်မမတ်ကလေးလုပ်ပေးပြီးတော့လူတွေအနေနဲ့လည်းလူလူချင်းကိုချင်းစာစာနာပြီးတော့သားသမီးချင်းကိုချင်းစာနာပြီးတော့လူတွေရဲ့ဒုက္ခပတ်စံမရှိတဲ့လူတွေကလည်းများရတယ်။ဆေးကုစရာလည်းပတ်စံမရှိဘူး။အဲ့တော့လူတွေရဲ့ဒုက္ခတွေကိုသူတို့မှမကယ်လို့ရှိရင်ကယ်မဲ့လူမရှိဘူး။ဒီဟာလေးတွေကိုကယ်တင်ပေးမယ်ဆိုရင်လူတယောက်လမ်းမှာလဲနေတာကယ်မဲ့နေရာတဲ့သူတို့ပစ္စည်းလေးတွေကောင်းအောင်လုပ်သွားလို့ရှင်စားတော့ကုန်လေးတွေကောင်းအောင်အားလုံးထိန်းထိန်းနေနေလုပ်သွားမှာဆိုလူတွေကကမ္ဘာလောကကြီးအားလုံးအိတ်ချမ်းသွားမှာစားကောင်းသက်ရှည်သွားမယ်ကျန်းမာသွားမယ်နော်ဒါပဲမှာရှင်